ဖြစ်တခါကအောင်မြင်ကျော်ကြတဲ့ဒေသချင်းများနဲ့ပြည်သက်ရင်ထဲမှာခိုင်မာရပ်တည်ခဲ့တဲ့အဆိုတော်မိမိကဲကတော့ကင်ဆာယောဂါကိုပြင်းထန်စွာခံစားနေရသူတဦးလည်းဖြစ်ပါတယ်။စိတ်ရတ္တမာသူပြီးပြီးကင်ဆာကိုတွန်းလှန်နေခဲ့ပြီးဒေသချင်းတည်ဆုံမှုနဲ့တကူတော်ဖြောပြပွဲများကိုတောင်းပြီးခဲ့တဲ့လတွေကလုပ်ခဲ့ပါသေးတယ်။လက်ရှိမှာတော့အဆိုတော်မိမိခဲရဲ့ကင်ဆာချိန်နေရာဆရာဝန်တွေကတော့မျှော်လင့်ချက်ကင်းနေပြီဖြစ်တယ်လို့အတည်ပြုထားပါတယ်အဆိုတော်မိမိခဲအနေနဲ့ရင်သားကင်ဆာအဆင့်လေးကို2019ခုနှစ်ကစတင်ခံစားခဲ့ရပြီးအရိုးထဲကိုပြန့်နှံ့သွားခဲ့တယ်လို့သိရပါတယ်ဒီယောဂါကိုတိုက်ထုတ်ဖို့ဓာတ်ခုနှစ်ခါနဲ့ကီမို၅ချိန်ပေးခဲ့ရပါသေးတယ်2018ခုနှစ်မှာတော့ကောင်းတဲ့လယ်ပင်တွေမှာကင်ဆာဆဲတွေထပ်မံပေါ်လာလို့ထပ်မံရေဒီယိုသီရပီ၅ချိန်လုပ်ခဲ့ရတယ်လို့လည်းသိရပါတယ်။အဆိုတော်မိမိကဲဟာသူမရဲ့တကူတော်ဖျော်ပြပွဲ Back to You ကို2020ခုနှစ်ဇန်နဝါရီလ17ရက်နေ့မှာရန်ကုန်မြို့တော်ဝင်ကားဟိုတယ်မှာအောင်မြင်စွာကျင်းပနိုင်ခဲ့ပါတယ်။ဒီတန်ရှင်မိမိကဲဟာလက်ရှိဩစတြေးလျမှာမိသားစုနဲ့အတူနေထိုင်နေတာဖြစ်ပါတယ်။ဒါတယောက်တမိတယောက်နဲ့အတူအိမ်တော်တစ်ခုကိုထူထောင်ထားတာလည်းဖြစ်ပါတယ်။သူမရဲ့ဝင်းဝဲညီမဖြစ်သူကဩစတြေးလျမှာကင်ဆာရောဂါတိုက်ဖျက်ရေးဆုံးရှုံးနေတဲ့ကျမရဲ့ချစ်ရသောဝင်းခွေအမမိမိရဲ့အတွက်ကျေးဇူးပြုပြီးဆုတောင်းပေးပါဆရာဝန်တွေကလည်းမျှော်လင့်ချက်ကင်းမဲ့နေကြတယ်တခင်သူ့ကိုအကာအကွယ်ပေးပါစေလို့ရည်သားထားပါသေးတယ်ဒီလိုစိတ်ဝင်စားစရာအကြောင်းအရာတွေကိုနေ့စဉ်သိရှိခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ channel ကို subscribe လုပ်ထားနိုင်ပါတယ်အားလုံးပဲမင်္ဂလာရှိတဲ့နေ့လေးပိုင်ဆိုင်နိုင်ပါစေခင်ဗျာ